ထည့်ချလိုက်ပါရှင်အခုလိုရောပြီးတော့ဟုတ်ကဲ့ပြန်ကြတော့ချက်စားကြည့်ပါ။ဟယ်လိုဝဒီစာကြည့်ရှုသူမိင်္ဂလာပါဒီမှာကြည့်ပါဦး။ဘာလဲဒါခရမ်းကျင်သီးငရုတ်သီးဒါနနရွက်ပါတို့ဒီနေ့ကဘာမင်းတို့လေးချက်ဆိုင်ကောင်းမလဲလို့တွေးကြည့်လိုက်တဲ့အခါမှာမမလို့စီကပေါ့နော်။ခရမ်းကျင်သီးငပိချက်ကလေးကိုချက်ပါမယ်။ကြည့်ရှုသူရေဗီဒီယိုဖိုင်လေးအဆဆုံးကြည့်ပေးပါထုံးစံတိုင်းအသေးလေးပေးခဲ့ပါဦး။အဲ့တော့ဒီနေ့ခရမ်းကျင်သီးငပိချက်လေးကိုဘယ်လိုချက်တယ်လဲဆိုတာမမလို့စီနေတူအဆဆုံးကြည့်မယ်။ကဲကိုစတိုင်နဲ့တော့ကိုချက်ပေါ့ကြည့်ရှုသူရေတူတာမတူတာတော့ရှင်တို့အသာပေါ့နော်။ကဲအဲ့ဆိုကျွန်မမချက်တုတ်ခင်မျက်နှာပေါ်မှာတနက်ခါပကွက်ကြလေးလိုက်အောင်မလား။ကြည့်ရှုသူရေတနက်ခါကြိုက်သလားရှင်တို့ရှင်တို့ပါပေါ့နော်မိဖို့ကြောင်ဝင်တဲ့အခါတိုင်းတနက်ခါလေးလိမ့်ပါလို့ပြောချင်ပါတယ်ရှင်နှခမ်းနီလေးစိုးပါထုံးစံတိုင်းပဲပေါ့နော်တနေ့ခွေနေ့မှာရှင်တို့ပါလေလောက်ကြရလဲရှင်အလုံနာကြရလားမမလူစီရတော့အိမ်မှာပါပဲနှခမ်းနီလေးစိုးမယ်professor ဖြစ်သွားပြီပထမဦးစွာနဲ့ကျမတို့ခရမ်းကျင်သီးကိုအလုံးလိုက်ရေးဆေးပါဆေးလိုက်ပါမနဲ့လုံးတယ်နှဲ့၄၆၈၀လုံးဟဲ့ကွက်တိပဲတော့အထုပ်၁၀လုံးရေပြီးထည့်ပြီးရောင်းထားသလားမသိပါဘူးအတုံးတုံးလေးပါပေါ့ကျေးဇူးသူနော်ခရမ်းကျင်သီးတွေကမလေးကိုက်ဆောင်ချင်စရာနီရဲကျက်တောက်နေတာပဲแค่จริงดีปีตัวบีဆိုရင်ငရုတ်ဒီကိုကျွန်တော်တို့ဆေးပါမယ်ရှင်ငရုတ်ဒီဆေးတော့နောက်မှထည့်ပါဘောနော်ရေဆေးထားပါဘောကြည့်ရှုကြည့်ရယ်ဘာလို့ဆိုရပြီကျွန်တော်တို့အညာပါထည့်မယ်လောကအညာကိုမချွေပါဘူးကြည့်ရှုကြည့်နော်ဒီမှာပါဥစ္စာတိုင်းချက်တော့ပြည်နဲ့ချက်တော့နေကိုခွန်နွားပါမယ်ရှင်ကျမတို့ရံငရုတ်ဒီ6ကိုလည်းထောင်းထည့်မှာမို့လို့ငရုတ်ဒီ6လေးကိုကျမရေစိန်ထားပါမယ်ပြောချင်ပါတယ်ရေနဲ့စိန်ထားလိုက်မယ်နော်အဆက်ကကြတော့ကြည့်ရှုသူကိုစားနိုင်တယ်လို့ကိုထည့်ပါနော်တချို့ကတော့အများကြီးစားနိုင်တယ်များထည့်နည်းနည်းပဲစားနိုင်တယ်ဆိုနည်းနည်းပဲထည့်ကျမကတော့အဆက်များများစားနိုင်တယ်အတွက်ကြောင့်များများထည့်ထားပါတယ်လို့ပြောချင်ပါတယ်ကျမတို့ရေစိတ်ထားတဲ့ငရုတ်ဒီ6ကလေးကိုထောင်းပါမယ်ရှင်ကျောက်တော့ဖြစ်နေကျောက်တော့နေရာကြတော့ငရုတ်ဒီမညစ်တညစ်မှာကျမတို့ထည့်ပါမယ်လို့ပြောချင်ပါတယ်ရှင်တို့လေးဘိုင်းချက်စားကြရတယ်ပြောပါဦးရှင်ဒီနေ့ကဲအဲ့ဒါဆိုရင်ငရုတ်ဒီ6ကလေးကိုထောင်းပါမယ်ကြည့်ရှုလို့ရဘယ်အချိန်ရလဲနံပါတ်ဘယ်လိုခေါ်လဲအရှင်မပေါင်းသူတော်ကောင်းတို့ရေအဲ့ဆိုရင်ကျွန်တော်ကြောက်ပံပြူထည့်ပါမယ်။စေးထားပြီးသားအကုန်လုံးပေါ့နော်။ကြောက်ပံဒီဘက်ခါလည်းထည့်စားလိုက်မယ်ကြည့်ရှုသူ။ကြောက်တော့ညာလည်းနည်းနည်းလှိလိုက်မယ်။ထည့်စားလိုက်ပါရှင်။ကလို့ရောပြီးတော့။ဒီကြောက်ပံဒီကကျွန်မနှလုံးသုံးထားတယ်ကြည့်ရှုသူနော်။ဇပလာလေးနည်းနည်းအနည်းရဆက်လို့ပါ။ဆက်ထောင်းပါရှင်ကြည့်ရှုသူထောင်းပါထောင်းထောင်းအောင်ထောင်းအားရှိရင်ထောင်းပါ။အားမရှိလို့တော့ကြိတ်တာပေါ့နော်ကြည့်ရှုသူနော်။မရငရုတ်စုံကြီးကတော့အောင်မြင်စွာနဲ့ညစ်သွားအောင်ပြီးသွားပါပြီအဲ့တော့ကျမတို့ကချက်ဖို့ပဲကြံပါမယ်ကြည့်ရှုသူနော်ကဲကြည့်မယ်တော့အဲ့လေးလို့နော်ကြည့်ရှုသူရေနည်းနည်းလေးပူသွားအောင်စောက်မယ်ပြလို့ရှိရင်ကျမတို့စီထဲမယ်ပေါ့နော်စီပုံးကြီးကတော့ဝိဝိပဲအကိတ်ကြီးပါရှင်နော်စီနည်းနည်းပုံးမယ်ကြည့်ရှုသူဒါငခရမ်းချင်တဲ့ငပိချက်ဆိုတော့စီလိုပါတယ်လို့နော်အဲ့တော့စီကိုနည်းနည်းများများလေးသုံးပါမယ်လို့ပြောချင်ပါတယ်โอเคပါရှင်အဲ့လောက်ပဲနည်းနည်းစုသွားအောင်စောက်မယ်စီအိုပူသွားပြီဆိုတာနဲ့ကျမတို့စနှင်းမုတ်ထည့်ပါမယ်ရှင်ထည့်လိုက်ပါဇာပလာလေးကိုကျမတို့ညှိသွားအောင်ကျမတို့ပြန်ပြီးတော့ကြော်ထားပါမယ်ရှင်ဟုတ်ပြီ professional ဖြစ်သွားအောင်ကျမတို့အယောင်တင်ဖို့လည်းနဲ့ထည့်ပါမယ်ဘောပါပါနော် okay ပွေပါရှင်ကြည့်ရှုသူကြီးကားတော့မမလူစီရဲ့လက်ရပါတော့ကိုချက်တက်တယ်လို့ကိုချက်ပါလို့ပြောချက်ပါလေ
သူ့ရဲ့အနက်ကလေးရောက်သွားပြီဆိုကျွန်တော်တို့ခရမ်းချင်းဒီထည့်မယ်ပေါ့နော်အဲဒီကြားတော့ပဲကျွန်တော်တို့ချမုတ်စားငံပြာရီကိုကျွန်တော်တို့ဇပလာတွေထည့်ပါမယ်ဒီစုသူပထမဦးစွာအနေနဲ့ကျွန်တော်ချမုတ်ဝင်ရင်ထည့်ပါမယ်ချမုတ်ထည့်မယ်ရှင်စားထည့်ပါမယ်ဒီစုသူငံပြာရီထည့်ပါမယ်ရှင်ကိုယ်လဲအောင်မယ်နော်ဒီရှေ့ရှေ့လေးနဲ့သမားရဲ့လက်ရပါကိုချက်တက်တယ်လို့ကိုချက်မှာလို့ပြောစမှာတယ်ရှိသူเนาะအဒီထက်ဟိုပဇွန်6လေးထောင်းထည့်ရောပိုကောင်းပါတယ်သမားတော့မထည့်တော့ပါဘူးရှင်မထည့်တာတခြားမဟုတ်ပါဘူးမရှိလို့ပါရှိတော့ထည့်တာပေါ့နော်အေးခဲ့တာဆိုသမားတို့အနက်ကလေးလက်ရပြီဆိုတော့ခရမ်းစစ်သေးကိုထည့်စားလိုက်ပါမယ်ရှိသူငါပြီးတော့နောက်မှထည့်ပါမှာလို့ပြောစမှာတယ်ဒီမှုေပါရှိသူရေမှုေလိုက်ပါဘလို့ရှိကျမတို့နည်းနည်းလေးအုပ်ထားပါမယ်ကြည့်ရှုသူเนาะခရမ်းကျင်ပြီးတဲ့ဟိုထွက်လာမဲ့အရည်လေးတွေကိုစောက်ပါမယ်ကြည့်ရှုသူเนาะဖုံးလေးဖုံးထားပါမယ်ရှင်အဲ့ဟိုစူဘောစောက်နေတဲ့အခါမှာနန်နန်ရွက်တွေကိုရေးတယောက်ပေးချောင်းဆေးပြီးတော့ကျမတို့လေးပပပပလေးလီးထားပါမယ်လို့ပြောစမှာလေရှင်ဒါအမွှေးအကြိုက်ပေါ့เนาะပြောမယ်ဆိုရင်ကြတာပါပဲကျမတို့ကခရမ်းစစ်လေးလေးကိုနည်းနည်းလေးလှန်ပေးပါမယ်ကြည့်ရှုလို့နော်လှန်ပေးပါနည်းနည်းလေးအစီလေးဖတ်ပါခရမ်းစစ်လေးကပြီးကျဲဆိုတော့ကြည့်ရှုသူခရမ်းစစ်လေးလေးတွေကအရေးပြော်လာပြီအဲ့တော့ကျမတို့တွေကခရမ်းစစ်လေးဒီပြော်တဲ့အထဲမှာပဲကျမတို့ငပိကိုထက်ထားပါမယ်ကြည့်ရှုလို့နော်ဒါကစိမ့်စားငပိတွေပေါ့နော်ဒီလိုရှိရင်ကျမတို့တွေຫມွေပါမယ်။ငပိလေးပျော်သွားတော့ပါတော့။ခရမ်းချစ်ဒီထက်မှာຫມွေလိုက်ပါ။ကျမတို့တွေအဲ့ဒါဆိုလို့ရှိရင်15မိနစ်လောက်အုပ်ထားမယ်ပေါ့နော်ကြည့်ရှုနော်။ဒီထက်မှာရှိနေတဲ့ရေတွေကိုအကုန်လုံးခံပြီးအစီပဲကြံခဲ့အောင်ကျမတို့အုပ်ထားပါမယ်ကြည့်ရှုသူနော်။15မိနစ်လောက်စောက်ပါလို့ပြောစမှာလည်းရှင်။ကဲကြည့်ရှုသူရေကျမတို့ကအစီပဲရှိတော့တယ်ပေါ့နော်။ရေမရှိတော့ဘူးပေါ့နော်။အဲ့တော့ကျမတို့တွေရပါအောင်ပြီးမယ်။အပေါ်အငံအိုကေလားလို့ပေါ့နော်ကျေးဇူးတူနော်ရပါတော့ကွက်တီပဲကျေးဇူးတူအိုကေသွားပြီနော်ဘာမှဆက်ဆရာမလုပ်တော့ဘူးဘယ်လိုမိမိချက်စားတဲ့အခါမှာအရပါကိုမြည်ပြီးအပေါ်အငံကိုပဲဟာစိတ်တယ်ထက်လိုက်လို့ရတာပေါ့ကျေးဇူးတူနော်ကျွန်တော်တို့ကနန်နန်ရွက်ကိုအရင်ထက်မယ်ငရုတ်ပြီးကိုကြတော့နောက်မှထက်မယ်ကျေးဇူးတူဘာလို့ဆိုတော့နန်နန်ရွက်ကိုထက်ပြီးတော့ကျွန်တော်တို့နန်နန်ရွက်ကျက်သွားတယ်ကျွန်တော်တို့လေအဲ့ရနေ့ရလောက်ထားလို့ရတယ်ပေါ့နော်အဲကဲထည့်လိုက်ပါပြီကြည့်ရှုသူဦးရဲ့အမွှေးတိုက်ပေါ့ကွယ်အရန်ကိုလှပပါပြီကြည့်ရှုသူမမလူစီရဲ့ professional ငပိချက်ဖြစ်ပါလေနန်နန်ရက်ကိုချက်သွားအောင်ကျမတို့နန်နန်ရက်ရဲ့ဒီမှာကြည့်ပါဦးကြည့်ရှုသူကျမကနန်နန်ရက်အမြင့်ကလေးပါထည့်ထားတယ်တင်ချတန်းစင်စိကြောမောကြီးပေါ့နော်ရုပ်ဒီကိုထည့်လိုက်ပါအင်းပြီးနန်နန်ရက်မွှေးလိုက်မယ်ပြီးချတော့မယ်ကြည့်ရှုသူနော်ရုပ်ဒီဇိန်းပေါ့နော်ဖက်လိုက်ပါရှင်ခရမ်းကျင်ဒီမပီကျဲရုပ်ဒီဇိန်းလေးနဲ့ပေါ်ပါပေါ့နော်ပါကြည့်ပါဒါကျမမမလိုစီကိုယ်တိုင်ချက်လိုက်တယ်ခရမ်းကျင်ဒီငပီကျက်လေးပါရှင်ကဲဒါဆိုရပြီစော့ကားမယ်ကြည့်ရှုသူခရမ်းကျင်ဒီငပီကျက်တော့ပြီးသွားပြီအဲ့တော့ထမင်းစားတဲ့အခါမှာဒါတစ်မျိုးနဲ့ဆိုလို့ရှိရင်အဆင်မပြေနေဘူးအဲ့တော့ပိုင်လေးကကြက်ဥလေးနဲ့ကြော်လိုက်အောင်မယ်နော်ကျေးဇူးတူရေစကားမယ်တို့ကြာနှုတ်ဆက်လိုက်ပါအောင်ရှင်မင်္ဂလာပါစောဒီခါအဲရောဒီနေ့ကကြာတော့ပါလဲဆိုတော့ဒါပါရည်တဲ့ပြတိလားခရမ်းချစ်ဒီငပိကျက်ဒါရောကျေဥဟပွားကျေဥဟပွားကဲအခုကကြာတော့ခရမ်းချစ်ဒီငပိကျက်တစ်မျိုးတည်းဖြစ်နေဟိုမလို့လောက်ပါဆိုတော့ကျွန်မကျေဥလေးနှလုံးကိုပေါ့နော်ဟပွားလေးချက်လိုက်တာပေါ့နော်ပြည့်စုံဒီမှာဆက်လက်ရွက်ရေဒီမှာပဲတော့လေးရေအဲတို့ကြာတို့ကြာထက်ပါကဲထက်စားခြင်းတို့ကြာခက်ပါအဲprofessional ဖြစ်နေရလားဟင်းရယ်စကားချင်းစီရတယ်เนาะအေးအေးပြီးရှင်နေရပြီလားတစုံမလားထက်လိုက်လို့ရောနည်းနည်းလေးအေးငရုတ်ဒီကကြာတော့ကျမအညာအောင်မချွေတော့အညာချွေတဲ့ခါကြာလို့ရှိရင်
อาจารย์มาท้ามาสรุปบ่เนาะอืมเอ้าจะมามาเจียนเออจิชุตุยอสัสซาเนี่ยส่วนเฮ็ดดีได้ไก่ซาบ่จิชุตุยอืมเกเน่บาบีดิมาโตเสียอยู่ตรงโตจ้ะอืมอมเลยจิชุตุยโอ้ว่าบาเลยเงินกระปี้จะตะคว่ำสิบีสูรุษินเราบานแล้วสองก้าสองก้าเนาะอืมเข้าเก่าเข้าแล้วอืมอืมเราเป็นเราบ้างอืมอืมอืมสองก้าสองก้าเนี่ยอืมสองก้าเนี่ยโปรเฟสซิสเดย์ฮะโปรเฟสซิสเดย์ลูกโปรเฟสซิสเดย์ซ่าอืมสลัดยัวใจแกสลัดยัวตะควายไม่ใช่ตะควายสิปูกามันเนาะไม่ใช่ตะควายในไลฟ์ดิก้าวยังไม่จะชิดุเราสกาวะเช็ดสาจีเนาะพยานจะดึงกับพี่เจนเนาะเช็ดสาจีรูปอะไรแค่จริงๆก็เป็นเจ้าน้องชัดซ่าจีบาอืมเอาเนี่ยอืมเดี๋ยวใหญ่เยอะยังเข้ามาเลยใช่เดี๋ยวตะลงเนาะจะรู้ครับวันแต่แกรู้ป่ะเนาะงาที่จดใส่ปูกองเนี่ยงาที่ไหนไล่เดี๋ยวเนาะอืมแล้วสก้ามาลงสก้าจ้าเปล่าหืมสอกันสิบ่าวคุณชิงแค่จริงๆกับพี่เจ๊ะเอาจังมากเชื่อจังสลายวันนู้นเลยเอาเลยสลายวันเล่าจริงๆหืมหืมก้องอยู่เนาะก้องเนี่ยชื่อเรื่องตัวเดียวไปยืนจ้าหนึ่งมาจิชุดูเตยจ้าในเวลาเช่นเตยจ้าในลาซานอ๋อพ่อมาลูกจ้าข้อจุ้ยไหมลูกพ่อมาลูกจ้าข้อจุ้ยไหมลาซานอ๋ออืมมาเก๋จิชุดูยังเชื่อไหมก็มากรรมอารมณ์อยู่มาปีเดียวแค่จะเดินกับปีเจอตะกาวเนี่ยอืมอืมก็สมาร์ทเลยสก้าเลยมั้ยทําไมเดี๋ยวเราเนี่ยไม่ว่าอ๋อเนาะถ้าอยู่โอเมบ่เนาะรอบถ้าวิดีโอไฟมาส่งมั้ยจม้าจะเปิ้ลสก้ามั้ยเพจนี้ก็เลยไลค์กับฟอลโลว์ลงไปแล้วมา YouTube Channel Subscribe เลยให้ไปบ่าวโหลเนาะแล้วพี่น้าคอมเมนต์เลยบ่าให้บ่ไม่มีแน่เนาะรอบถ้าวิดีโออัตติติตีนในขาใส่ปฐมอุซงมีอ่ะบ่ารอบวิดีโอไฟมาส่งมั้ยน้าวิดีโอไฟมาส่งมาแม่ชิอะเบเรไปไลค์กันเลยบ่าวเนาะนางเอกชิเลยลงไปบ่าวชิสอกาไล่เอาแม่เนาะลูกสอกาไล่เอาแม่เนาะบ่ยังก่อน